ဘိပညာအသစ်တွေနဲ့ဆက်မပြတ်တိုးတက်နေတဲ့ကမ္ဘာကြီးမှာသတင်းအချက်လက်တွေကိုမှန်မှန်ကန်ကန်နဲ့အမြန်ဆုံးရဖို့လိုအပ်ပါတယ်။ Eleven Media Group ရဲ့အပတ်စဉ်ထုတ်ကြာနေများနေ့စဉ်ထုတ်သတင်းစာနဲ့နောက်ဆုံးရရုပ်သံသတင်းတွေကိုတနေရာထဲမှာအကုန်ကြည့်နိုင်တဲ့ Eleven News Mobile Application ကိုစတင်ဖြန့်ချိလိုက်ပါဘူး။ဖြစ်တဲ့ဘိပညာကမ္ဘာကြီးမှာပြည်ရင်းပြည်ပကနောက်ဆုံးရသတင်းတွေကိုအချိန်နဲ့တပြေးညီသိနိုင်လို့ Eleven News Mobile Application ကို Google Play Store ကနေဒီနေ့ပဲ download ရယူလိုက်ပါကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်။တုဒ္ဒအလင်းတကားဆိုတဲ့အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ကျောင်းသားကျောင်းသူတွေအလုံးအင်တာဗျူးဖြစ်မဲ့သူတွေဘုသူဒ္ဒကိုလေးလာလိုက်စားတဲ့သူငယ်တွေအစရှိရဲ့လေဘယုတ်တန်ပရိသတ်ကြီးတို့မြန်မာနဲ့ကမ္ဘာကတည်တည်တိထိုက်တာတွေအမှုမဲ့အမှတ်မဲ့ဖြစ်နေရလေးတွေကိုဘုသူဒ္ဒဖြစ်တင်ဆက်ပေးမယ်။တုဒ္ဒအလင်းတကားဆိုတဲ့အစီအစဉ်လေးပဲဖြစ်ပါရစေ။ကဲဒီတော့ဘုသူဒ္ဒရရှိဖို့တုဒ္ဒအလင်းတကားကိုအတူတူဖွင့်ပြီးဝင်ကြည့်လိုက်ရအောင်နော်။မြမပန်း10မျိုးအတတ်ပညာပကြီးစေရေးပညာပန်းတမော့ကျောက်စစ်ပညာပန်းတော့အင်္ဂဒေပညာပန်တင်ကျေးသွန်းပညာပဒိန်ရွှေတဲ့ငွေတဲ့ပညာပပုရုတ်ထုပညာပပဲတန်ထဲပညာပဘော့ပုတ်ခံပညာပန်ယွန်ယွန်းတဲ့ပညာပယံအုတ်စီပညာစကြဝဠာဂျိုကြီးရှစ်လုံးကဘာဂျိုကဘာအတ်တက်ရှိများနေထိုင်သောဂျိုအင်္ဂါဂျိုမတ်စ်မာစ်အနီရောင်ရှိသောဂျိုဗုဒ္ဓဖူးဂျိုမာကျူရီမာကျူရီနေနှင့်အနီးဆုံးဂျိုကြာတာပရီဂျိုဂျူပီတာဂျူပီတာအကြီးဆုံးဂျိုတောက်ကြဂျိုဗီးနပ်စ်ဗီးနပ်စ်အတောက်ပဆုံးဂျိုစနေဂျိုစေတန်စေတန်အဝါရောင်ရှိသောဂျိုယူရီနပ်စ်ယူရီနပ်စ်ယူရီနပ်စ်ဝင်ရောပေါ်ပြောင်းမြန်လင်းနေသောဂျိုNapstron Napstron Napstron အပြာရောင်ရှိသောဂျိုကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်တာဝန်ထမ်းဆောင်ခဲ့သူများ Trivelli Norway 1946မှ1952အထိတပ်တန်းနှစ်ကြိမ် Dahamasho Sweden 1953မှ1961အထိလေရင်ပြတ်ကျသေးဆုံးဥသက်မြန်မာ1961မှ1981အထိတပ်တန်းနှစ်ကြိမ်Good War High Australia 1982မှ1981ထိတပ်တန်းနှစ်ကြိမ် Javier Perez de Guilla Peru 1982မှ1991ထိတပ်တန်းနှစ်ကြိမ် Butro Butro Gali Egypt 1992မှ1996ထိတပ်တန်းတစ်ကြိမ် Kofi Annan Ghana 1999မှ2006ထိတပ်တန်းနှစ်ကြိမ် Bagimo တောင်ကိုရီးယား2000မှ2016ထိတပ်တန်းနှစ်ကြိမ်အန်တိုနီယိုဂူဒါရက်ပေါ်တူဂီ2010မှယနေ့ထိ